မင်္ဂလာပါပြည်ပြည်သားများခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ချင်းပြည်နယ်မေတ္တာမြို့နယ်ဒီပြည်ချွေးခွဲပြည်ခွဲပုဂ္ဂိုလ်ကျွန်တော်ချင်းညိနယ်ခွဲပြည်ခွဲပုဂ္ဂိုလ်လေးဖြစ်တဲ့ဆလာယောမဖြစ်ပါတယ်ဆွေးနွေးမယ့်အကြောင်းအရာကတော့ဒီချင်းတော်လှန်ပေါ်တိုက်ပွဲချင်းနေပြီးတော့အခုကျွန်တော်တပ်ပညာနှစ်ကဒုတိယလှိုင်းအချင်းနေပေါ်အမြင်တွေမိများသဘောဖြစ်ပါတယ်ဆိုမင်္ဂလာပြဆလာယောမโอเคมิงลาบะครับเนี่ยกดแจ้งจอยโอเคป่ะสปาร์มาสัวดีชินีเราดิไปไปเลยเราไม่ดูบีชินีบ่เนาะอะเราอิงไม่ใช่มาเลยเปียกูยมมาตีนได้โพสต์ตุ้ยลุดีลอลาได้ลอมยอดดีตาบ่เปียลอลาได้เนี่ยมาชูได้เลกูอ่ะปูพี่แล้วตาชินลอลานี่เลยซะบลูขันซะอะไรบ่เนาะบลูกว่าแล้วบ่อะเราเลยพี่บอกဥပမာကျွန်တော်တို့ဘယ်လိုပြောမလဲတိုက်တာအစောအုံနေကတ်တရာလမ်းပေါ်မှာဒီအစိုးရရုံးခန်းနေမှာသွားတယ်ဆိုတာကဟိုဒီကာလမှာဆိုကျွန်တော်လည်းတခြားမြို့ပေါ့နော်နှိမ့်ဆက်ရမြို့တွေသွားတယ်ဆိုရင်ကျွန်တော်တို့အမြဲတမ်းဟိုမထင်မှတ်ရမထင်မှတ်တယ်လို့ဖြစ်လာနိုင်တဲ့ဝုံးမပြိုပြိုခဲ့တော်ဆိုတဲ့အခြေအနေကိုပြင်ဆင်ထိုင်းမှာသွားတာလေဟိုတောထဲတောင်ထဲမှာနေရတော့လွတ်လပ်ပါတယ်ဒါပေမဲ့မြို့ထဲတိုက်တာအစောက်အုံလမ်းကြားတွေထဲဌာနဆိုင်ရာအစောက်အုံနဲ့ပတ်သက်လို့သွားပြီဆိုရင်အမြဲတမ်း alert ပေါ့လေစိတ်ကအမြဲတမ်းဟို ready ပြင်ထားတာပေါ့အဲ့ဒီမှာကျတော့သွားတော့ဥမာဆိုတော့ထွေအိုယုံတို့ဆောက်လို့ရေးတို့ရဲစခန်းတို့စေယုံတို့ဘာတို့ညာတို့သွားတယ်အဲ့ဒီကြားထဲမှာအကုန်လုံးကဟိုဘာမှကြောက်ဆရာမလိုဘူးဘာမှစိုးရင်ဆရာမလိုဘူးဘာအန်ဒရမမရှိဘူးကိုတော့မဟုတ်တာမလုပ်ရင်ကို့မှာဘာအန်ဒရမမရှိဘူးဆိုတော့လွတ်လပ်မှုမျိုးလုံခြုံမှုမျိုးရှိတာပေါ့လေအဲ့လိုမျိုးစိတ်ကဟိုပြင်ဆင်ထားမှာအသင့်အနေထားနေရတာမျိုးမဟုတ်ပဲနဲ့လေလောက relax ပေါ့နော်လောလောလလစိတ်လွက်ကိုလွက်ဖြစ်ရတဲ့စိတ်အခြေအနေမျိုးပေါ့အဲ့ဒါမျိုးအခြေအနေကြောက်မယ်ဟောရှူရတဲ့လေပိုလိုလက်ရှူရတဲ့လေပိုရတာရှိတယ်လို့ပိုလွက်လက်တယ်လို့ဖြစ်နေတာမျိုးပေါ့လေအဲ့လိုမျိုးပါခင်ဗျโอเคโอเคโซအလိုလောလလဟိုလိုလာပေါ့ဆိုအခုအဲ့ဟုတ်မတယ်တူပြီပဲဆက်မေးရရဲ့ကျွန်တော်တို့ဟိုသိလိုက်ပြီပေါ့နော်ဟိုစစ်ကောင်စီကင်းစင်သွားပြီပေါ့ဆိုတော့အခုကျွန်တော်တို့မတူပြီဘယ်လိုခေါ်မလဲဒီမိုကရေစီလူတူအချွေးပေါ့နော်လူတူအချွေးချားရပြီလားစစ်ကောင်စီရဲ့နှောက်ယှက်မှုကဘယ်လိုရှိသေးလဲပေါ့ဟိုဒီစစ်ကောင်စီနှောက်ယှက်မှုတော့လုံးဝမရှိတော့ဟိုဆိုဆိုဟိုနေပြည်စေကျွန်တော်လုံးဝမထုတ်နိုင်ဘူးလေနော်ဝေဟင်ကလည်းနှောက်ယှက်တာမျိုးလည်းမရှိဘူးမတူပြီမှာကမြို့ပေါ်မှာကသူမိုင်းနေတိုင်းကြံသေးတယ်ဆိုတော့ဒီမြေမှုမိုင်းတွေကိုပြန်ရှင်းဖို့ဆက်ကစားထောင်ထားတဲ့မိုင်းကတမျိုးနဲ့ဒီစစ်ကောင်စီထောင်ခဲ့တဲ့မတူပြီမြို့ပေါ်မိုင်းနဲ့အလုံးလေးထောင်ကျော်တယ်ဆိုတော့အဲ့ဒါတွေအကုန်လုံးကိုပြန်လိုက်ရှင်းနေရတော့ဘူးနော်တန်ရှင်းတွေပြန်လုပ်ရတယ်မိုင်းနေရှင်းရတယ်အဲ့ဒါမျိုးတွေလုပ်နေရတယ်ပြီးတဲ့နောက်မှာပဲဘယ်လိုပြောမလဲသူတို့ကဒီသူလူထုပြန်အခြေချနိုင်အောင်လုပ်ရမယ်ပေါ့နော်အဲ့လိုမျိုးဘယ်သူပြီးညွန့်နေပြည်သူအုပ်ချုပ်ရေးဆိုတော့လေသူတို့လုပ်နေတယ်ပြန်လဲစုစည်းနေကြတယ်ပေါ့နော်ဆိုတော့ step by step ဖြည်းဖြည်းတော့သွားမှာပဲခင်ဗျအဖြည်းဖြည်းချင်းပေါ့နော်ပြန်လဲစီပင်လာအောင်တရားဥပဒေစိုးမိုးမှုရှိလာအောင်ပြန်လဲဖွံ့ဖြိုးလာအောင်ဟိုအကုန်လုံးဌာနတွေပြန်လဲပတ်လာအောင်တော့သွားမှာပေါ့ဟိုဒါပေမဲ့စစ်ကောင်စီကတော့နှောက်ညီပြင်းကနေတော့လုံးဝနှောက်ရှင်းနေတာဘာမှရှိတော့ဝေဟင်ကနေတော့နှောက်ရှင်းထိုင်တော်ညာလည်းပဲဘာနှောက်ရှင်းမှုမှမရှိဘူးပေါ့နော်သူကသူလုံလုံချုံချုံအေးအေးချမ်းချမ်းပဲခင်ဗျ။လူတွေပြန်နေနေကြပြီပေါ့ဖျက်ပြီးသွားတဲ့လူတွေ။ဒီကတဖြည်းဖြည်းပေါ့ဟိုကျွန်တော်တို့နဲပါလေ။နဲသေးတယ်ဆိုအခုနောက်လည်းမလုံးချုံသေးတာအများကြီးရှိတာ။ပြီးတော့မြို့အစီမံလည်းကောင်းမလုပ်ကြသေးဘူး။ဆိုတဲ့အတွက်ကြောင့်ဟိုအနီးနားရွာကလူတွေကလာတယ်ကြည်တယ်တေးတယ်ပြီးတော့ပြန်သွားတယ်တချို့နေရာလေးမှာဝင်နေကြတယ်ပေါ့နော်အဲ့လိုမျိုးတော့နေနေနေချင်းတော့ရှိပါဘူးဟိုတရက်နဲ့တရက်ပေါ့နော်တရက်ကိုတဲကိုမိသားစုနှစ်စုသုံးစု၄ငါးစုတော့လာနေကြတာပေါ့ဒါပေမဲ့ तू ကလူဦးရေဟိုအင်ချီကပေါင်းထောင်နဲ့ချီ2000ကျော်ကျော်ရှိတဲ့မြို့ကိုအဲ့လိုဆိုတော့ဟို၄ငါးယောက်၄ငါးခု၄ငါးခုလာနေရတော့မတိမတာဒီလိုလေးတော့ဖြစ်သွားတာပေါ့တဖြည်းဖြည်းတော့သူတို့ဟိုအများကြီးတန်လာမှာပါအုံနဲ့ချင်းနဲ့ပေါ့နော်တို့ပြန်လာဖို့ရှိပါလိမ့်မယ်โอเคဆိုပုံမှန်နေသားပြန်ရောက်ဖို့တဖြည်းဖြည်းလုပ်နေပါတော့ဟုတ်ကဲ့ဆိုတော့နောက်မမေ့မဖြစ်ပါဗျာကျွန်တော်အဲ့တိုက်ပွဲနဲ့အတူပြဿနာတွေဖြစ်တဲ့ခါကျတော့အခုဒီချင်းချင်းပြဿနာ CNF နဲ့ပြဿနာလို့ပြောအောင်ဆိုတော့တကယ်ပြောရင်တော့အခုအဆင်ပြေသွားပြီလားဗျာအဲ့ဒါဘယ်လိုပြောလို့ရအောင်အစင်တော့ဟိုဘယ်လိုပြောမလဲအစင်တော့မပြေသေးဘူးအစင်မပြေသေးဘူးဒါပေမဲ့လောလောဆယ်ပြည်ပက်ခါတော့မရှိဘူးလို့ပြောလို့ရတယ်ဟိုပြည်ပက်ကမရှိဘူးဆိုတာ CNF CNA နဲ့ဒီ CNA နဲ့ CC အဖွဲ့တွေကလည်းပဲထန်တလန်မျိုးကိုစူးစမ်းတက်ယူနေကြတယ်လေနော်ဆိုတော့သူတို့လည်းသူတို့တိုက်ပွဲသူတို့ဟိုမှာပေါ့ဆောင်နေဆိုတော့သူတို့တို့သူတို့လှုပ်ရှုပ်နေတယ်ကျွန်တော်တို့လည်းကျွန်တော်တို့လည်းကျွန်တော်တို့အလုပ်ရှုပ်နေတယ်ဆိုတော့လောလောဆယ်ပြည်ပက်ခါတော့မရှိကြဘူး
ဒါပေမဲ့လုံးဝပြည်လေသွားတာငင်းချမ်းသွားတာသဘောတူညီချေချာသွားတာမျိုးတော့မဟုတ်ဘူးခင်ဗျအဲ့လိုမျိုးချင်းနေတော့ရှိပါလေဟုတ်ဟုတ်ကဲ့ so CF ကကျွန်တော်တို့ဒီ hacker ထတ်တလန်ဘက်မှာထတ်တလန်ပေါ့ဟိုစခန်းလေးသိတာတွေ့ရတယ်ဆိုတော့ဒီဖက်ရောကိုရောမှာတော့ဒီဟိုဟာပေါ့နော်အမင်တကံပက်လက်ရောနယ်ဘက်မှာရောဘယ်လိုရှိလဲပြည်ညီနောင်အဓိကတော့ညီနောင်ညီချင်းချုပ်တဲ့လှုပ်ရှားတဲ့ဒေသတွေပေါ့နော်ဥပမာမင်းတပ်ရှိမယ်ကံပလက်ရှိမယ်အဲဖလမ်ရှိမယ်တီတီမရှိမယ်ပေါ့နော်အဲ့ဒီမှာစစ်ကောင်စီအင်အားတွေရှိနေသေးတယ်အဲ့ဒါတွေကိုကျွန်တော်တို့ကဟွာတော့ရှိတယ်အဲလိုမျိုးဟိုပြင်းစင်းနေတယ်ဆိုတော့မျိုးသိမ့်တိုက်ပွဲတွေတော့တစ်လှိုင်းမိတစ်လှိုင်းလာပါလိမ့်မယ်အဲကျွန်တော်တို့ကဟိုတည်တည်ချာချာပြင်းစင်နေတဲ့အချိန်ယူနေရတဲ့ကာလမလို့ပေါ့နော်အဲအဲ့လိုမျိုးကျွန်တော်မတူတိုက်ပွဲတွေကလည်းအမထင်မှတ်တဲ့နှောက်ယှက်တွေအများကြီးပေါ်ခဲ့တော့အစီအစဉ်အများကြီးပြည့်ကျွန်းတော်တွေရှိတယ်ပေါ့လေဒါပေမဲ့အဲ့အရာတွေကိုပြန်ကြိုးစားအချိန်ယူပြင်ဆင်နေတာကြောင့်ပါဆိုတော့လာပါလိမ့်မယ်အဲရှင်းရှင်းပြောရင်မိုးမကုံခင်ကိုဟိုကြီးကြီးမားမားတွေတစ်ခုတစ်ခုတွေ့ရပါလိမ့်မယ်မိုးမကုံပါဘူးမိုးမကုံပါဘူးညီနောင်ညီထင်းချုပ်ရနေမြေတော့မိုးမကုံခင်ကိုလွတ်မြောက်မယ်လို့တော့အကြံပြင်ယူဆလို့ရပါတယ်ဟုတ်ဟုတ်ကဲ့ဆိုတော့ကျွန်တော်တေးညညနှစ်ခွန်ဒုတိယလှိုင်းရှမ်းမြောက်ပေါ့နော်အဖေမသွားခင်ဆိုတော့အင်းချင်းအေးအေးပေါ့ဗျာခုနကကျွန်တော်မတူဘီတိုက်ပွဲမှာလည်းပါတယ်ဆိုတော့ဒီရတော့သူဖက်မှာကျွန်တော်တို့မောင်းတော့တော့ဟိုဟာဟိုသိခါနေပြီတင်တယ်ဒီဘက်ကစစ်တွေ့ပန်တွဲတော်တော်သိထားပြီဆိုတော့ကျွန်တော်မေ့ချင်တာဒီရခိုင်ဖက်အခြေအနေနဲ့အေအေနဲ့တွဲပြီးတော့ဟိုဆောင်ရွက်ရတဲ့အချိန်မှာဘယ်လိုများအေအေနဲ့ပတ်သက်ပြီးဘယ်လိုများပြောချင်လဲဘလူးမတော့ပြောစရာမရှိပါဘူးသူတို့ကတော့သူတို့လုံနိုင်တာလုံပေးနိုင်တာဟိုသူတို့ပြောတယ်သူတို့ပြောတဲ့အတိုင်းသူတို့လုပ်တယ်သူတို့ဘလိုကြီးမှန်းချက်တွေရှိတယ်။ဘာအတွက်ကြောင့်ပူပေါင်းကြတယ်ဆိုတာမျိုးကျွန်တော်တို့ဆွေးနွေးကြတယ်၊ခြားပြတယ်။ကျွန်တော်တို့ကလည်းကျွန်တော်တို့ဘာလို့ချင်တယ်၊သူတို့ကတော့ဘာလို့ပြင်းနေတယ်၊ဘာမလို့ပြင်းနေမလို့သူတို့မှလည်းဘလိုဘာညာရှိတယ်ဆိုတာကိုပြောတယ်။ပြောတဲ့အတိုင်းကျွန်တော်တို့လုပ်ကြတယ်ပေါ့နော်။အဲ့ဒီနောက်ပိုင်းကျွန်တော်တို့ဒီခုနလိုမျိုးပေါ့ဒီအဲကျွန်တော်တို့နေပြည်တော်ချင်းပေါ်ရတဲ့တော်တော်အသက်ချင်းထပ်ပြီးမှပဲတိုက်ပွဲဝင်နေကြတာပဲ။တကယ်တကယ်စစ်နေပြည်တော်ဆိုမင်းအီအီတော်လကောက်ညီတော်တော်လကောက်မရှိဘူး။ဟိုတကယ်ယုံကြည်မှုတစ်ခုအတွက်နဲ့အတူတူကတိုက်ပွဲဝင်နေကြတဲ့တိုက်ရဲဘော်ရဲဘက်တွေပဲရှိတာ哦အဲ့လိုမျိုးပေါ့ဆိုတော့ပြောဆိုဆက်ဆံဝင်ထွက်သွားလာတာက2နှစ်ကျော်3နှစ်ထဲဝင်လာပြီ3နှစ်တာကာလမှာဟိုကျွန်တော်တို့အနေနဲ့ယုံကြည်မှုကောင်းကောင်းတည်ဆောက်ထားနိုင်တဲ့အခြေအနေရှိတယ်ဟိုဟိုသူတို့ကရှင်းပြဂရိတည်တယ်ဂရိတည်တယ်ဖြောင်းဖြောင်းမတ်မတ်လုပ်တယ်ပေါ့နော်အဲ့လိုဆိုတော့ဟိုကျွန်တော်တို့ ਨੇ လောက်ကန်ရတာအဆင်ပြေတယ်ပေါ့အဲ့လိုအပိုင်းတွေရှိတယ်ဟိုသူတို့ကလည်းရည်ရှိကိုကြည့်တယ်ဝေးကြီးကိုကြည့်တယ်ရည်ရှိကြည့်တယ်ကြေကြေပြန့်ပြန့်ကြည့်တယ်ပြီးမှလက်တွေ့ကြကြတစ်စင်းမိတစ်စင်းအလုံးနဲ့အသက်တေးကြမှာပေါ်ဆောင်ချင်းတဲ့လူဖြစ်တယ်ဆိုတော့ဒီခါလေးကျတော့သူတို့လည်းသူသူသေးသေးလုပ်တတ်တဲ့လူတွေဆိုတော့ဟိုပြည်သူလူတွေကဒီခါလေးကျတော့ကျွန်တော်တို့ generation တွေအကုန်လုံးကစိတ်မရှိတဲ့ generation တွေကို impatient အဲ့လိုစိတ်မရှိကြဘူးတည်ချင်တဲ့ရှိရှိသမျှအကုန်လုံးဖြစ်နိုင်စီးရေးစီမံချက်ကအစပြူဟာတဲ့အစအကုန်လုံးချပြစေချင်တဲ့ပြည်သူတွေလည်းရှိကြတာ哦အဲ့လိုမျိုးတွေမှာကျတော့အဲ့လိုဟိုဒီသူတွေကအမလို့အမရဖြစ်တာမသိရတာနားမလဲတဲ့အတွက်ကြောင့်စိုးရိမ်စိတ်တွေရှိတာတန်တရားစိတ်တွေရှိတာမျိုးကနည်းချင်းတော့ရှိတာပေါ့ဒါပေမဲ့တဖြည်းဖြည်းပေါ့ဒီ၃နှစ်တာကာလဒီနှစ်နှစ်၃နှစ်တာကာလတုန်းကကျွန်တော်တို့အတူရှင်တွဲနေထိုင်လာတယ်ကျွန်တော်တို့ဒီဒေတာခံပြည်သူနဲ့ဖြစ်စီလက်နဲ့ကန်တက်ဖွဲ့ချင်းချင်းဖြစ်စီပေါ့နော်အများကြီးတော့အဆင်ပြေလာရှိတယ်ယုံကြည်မှုတွေတည်ဆောက်လာကြတာရှိတယ်ပေါ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ဆိုတော့အခုတေးတညာနှစ်ခွန်ဒုတိယလှိုင်းပေါ့နော်ကျွန်တော်ပြီးခဲ့တဲ့ကျွန်တော်ကြည့်လိုက်ဂျွန်လာကိုတော့ပြောရအောင်ဟိုဟာဂျွန်25မှာစတာကျွန်တော်ကဆိုတော့အခုညာအဲ့ဟိုဟာတွေသိပြီးသွားပြီပေါ့ကျွန်တော်တို့နောက်ချူမုတ်ကိုမုတ်မေကြောင်းမဲပေါ့နော်ဒီနေ့တော့ဒီဘောခဲမှာဟောသိတော့သိပြီလားတိုက်ပွဲတွေဖြစ်နေလဲကြားရတယ်အဲကျွန်တော်တို့အဓိကမေ့ချင်တာကတော့အဲ့ဒီလိုကမသိရသေးဘူးပေါ့နော်ဟိုရမခောက်ကိုသိလိုက်ပြီလာရှိုးတပတ်တော့မကြောက်ဘူးတကယ်တော့တိုက်တာဆိုတော့ဟိုအဲ့ဒါကိုပဲအရင်ဟိုဒီဒီချင်းကြီးတော်လဲကျွန်တော်လေဇာသဘောလွာပိုးထားတွေ့ရတယ်ဗျဆိုတော့ဘယ်လိုထင်လဲဗျကျွန်တော်တို့ကအရင်ကတော့အဲ့လိုပေါ့နော်ပထမတော့ပါတော့ပါလဲဟိုဒုတိယလှိုင်းလာပါအောင်မလားထင်တယ်ပေါ့နော်ပြီးတော့အခုကျတော့ရမခါကြီးတော့သိလိုက်တယ်ဆိုတော့ရမခါကြီးကိုဟိုထင်မထားဘူးပေါ့ကျွန်တော်အဲ့လိုမြင်တယ်ဘယ်လိုများပြောစရာရှိမလဲဟိုကျွန်တော်အဲ့ဒီကိုထည့်အောင်ကျွန်တော်အရင်ကလည်းပြောပါတယ်ဒါသူတို့ခဏနားတာပါလို့လာပါလိမ့်မယ်လို့ကျွန်တော်ပြောခဲ့ပါတယ်ဟိုသူတို့အနေနဲ့ဟိုလူသူလက်နဲ့အင်အားပြန်စုစည်းရမယ်အဲဒီပြူဟာတွေပြန်ခင်းရမယ်ပြန်ပြင်ဆင်ရမယ်အားယူရမယ်30နှစ်ခွင်ပထမ30နှစ်ခွင်ရက်သွားတာနားသွားတာကောင်းပါတယ်သူတို့အဲ့ဒါနဲ့တင်ရက်သွားမှာမဟုတ်ဘူးသူတို့ပြန်ပြင်ဆင်ကြမှာပါအဲ့ဒါပြီးတာနဲ့သူတို့ဒီ
နောက်ထပ်အင်အားတိုးမှလာပါလိမ့်မယ်လို့ကျွန်တော်လွန်ခဲ့တဲ့3-4လတော့ကလည်းပြောခဲ့တာရှိပါတယ်ဒါ hiking သဘောတူညီချက်ကိုကျွန်တော်တို့ဟိုအားမလို့အားမရဖြစ်စရာမျောလင့်ချက်ဖြစ်စရာမျောလင့်ချက်မဲ့စရာမဟုတ်ဘူးလို့လေဆိုတော့ကျွန်တော်လည်းအဲ့လိုပဲခံမှန်းခဲ့တဲ့အတိုင်းပေါ့နော်အဲ့လိုပြင်ခဲ့တဲ့အတိုင်းပဲသူတို့နောက်တစ်ဆင့်ကကျတော့ရှင်းပြရင်တိုင်းရင်းသားတွေအကုန်လုံးကနားလည်ပြီဟိုနိုင်ငံတကာကျွန်တော်အခုမှဆိုဆို USIP တို့အဲ institute အဲ့လိုမျိုးနိုင်ငံတကာမြန်မာကြီးရာကျွမ်းကျင်သူတွေဘာတွေညာတွေပေါ့နော် Lowy Institute တို့ဘာတို့တင်တဲ့ဟာတွေကတခါကျကျွန်တော်တော်တော်ရီးချင်းတယ်ကိုမြန်မာကြီးရာကျွမ်းကျင်သူဆိုပြီးမှရီးထတာတလွဲတွေပြောချင်တာကဟိုဒီသူတို့ကစစ်ကောင်စီ lobby ဆန်ဆန်ရေးတာတွေတွေ့ရတယ်ဥပမာဆိုဆိုဒီတိုင်းရင်းသား ERO တွေအကုန်လုံးဒီသူတို့နေမြေလုံးခြုံရေးပဲကြည့်မယ်ပြီးတော့မှသူတို့လည်းသူတို့လုံးခြုံပေါ့ဆိုသူတို့နေမြေလုံးခြုံပြီးတော့ပြီဆိုတာနဲ့ပြီးပြီအဲ့တော့ပဲကွက်ကြည့်တယ်ပေါ့နော်ဆိုတော့တိုင်းရင်းသားတွေကနေပေါင်း68ဆိုတော့လက်နဲ့ကင်လာကြတာအများကြီးရှိပြီးဒီစကားစမပြိုလဲတဲ့ရွေ့ဘယ်တော့မှသူတို့ရဲ့ရထားတဲ့ထိန်းချုပ်နယ်မြေအုပ်ချုပ်နယ်မြေလှုပ်ရှားနယ်မြေတွေဘယ်တော့မှအာမခံချက်မရှိဘူးဒါကကျွန်တော်တို့ပြောမလဲသဲပေါ်မှာဆောက်ထားတဲ့အဆောက်အုံလိုပဲတည်ရတက်လာတာပါညာနိုင်ငံအပြောင်းလဲအောင်မှာအကုန်လုံးပြန်ပြိုလဲသွားနေမယ်ဆိုတာသူတို့သိတယ်ဆိုတော့သူတို့ကတော့သူတို့နေမြေလွတ်မြောက်အောင်လုပ်မယ်လွမြောက်တဲ့နေမြေမှာပဲအခုကျွန်တော်တို့ PDF ဒီကိုတကယ်ဟိုခြေချဆရာနေရဖြည်းပေးမယ်ပြီးတော့မှတဆင့်ပြင်ဆင်ပေးမယ်ဟို TNLA အနေနဲ့နေပြီးတော့စိတ်ကြိုက်တိုက်ရိုက်ဟိုထိုးစစ်ဆင်တိုက်ခိုက်တာမှာဘာရင်တော့မှနေပြီးတော့ထိုးစစ်ဆင်တဲ့အခါမှာ TNLA တို့ MNDAA တို့ KNA တို့ KNU တို့က train ပေးထားတဲ့စစ်သည်တော်တွေသူတို့ကပံ့ပိုးပေးတဲ့လက်နက်တွေကြီးတွေအမြောက်တွေ drone တွေပါတယ်အကုန်လုံးကပါမှာပဲဟိုအဲ့လိုရှိလာမှာပဲဆိုတော့အဲ့ဒါတွေကိုဟိုအဒီနိုင်ငံတကာမြန်မာကြီးကကျွမ်းကျင်သူဆိုတွေကလေဒါ proxy ပေါ့လေဂျန်ခန်နဲ့နေဖြစ်လောက်နေတင်ပြီးသွားလိမ့်မယ်ဆိုတော့ဟိုဘယ်လိုပြောမလဲသူ익ခွဲစကားဆန်ဆန်ပေါ့နော်လက်တွေ့မကြတဲ့ဆန်ဆန်တကယ်မြင်ပြင်ကိုနားမလဲဆန်ဆန်ကြီးသားနေကြတာတွေ့တယ်ပေါ့နော်ဆိုတော့အခုလက်ကြည့်ပါရမခောက်တင်ပြီးပြီရမခောက်တင်ပြီးပြီဆိုတော့ဒီအခုမန္တလေးတိုင်းမှာဆက်ဖြစ်နေတဲ့အကုန်လုံးဟိုမလေး PDF ကနေလည်းလည်းတူချီမှာအကုန်လုံး MA series တွေပဲ30နှစ်ကပထမလှိုင်းတုန်းကတင်ထားတဲ့လက်နက်တွေပဲကျွန်တော်အဲ့ဒါနဲ့ပဲသူတို့ပြန်တိုက်နေတာပဲဆိုတော့နောက်ထပ်ကြရတဲ့လက်နက်နဲ့နောက်ထပ်ဖန်ပူးမယ်နောက်ထပ်ဒီလိုလာမှာပဲနောက်ကွယ်ကြရင်ခုနပြောတော့ TNLA ရဲ့ပေါ်တိုက်ရိုက်တော့မတိုက်တော့မှာ TNLA နောက်ကွယ်ရနဲ့လမ်းကြောင်းတွေအရထောက်ပို့တွေအရသွာလာကြီးအရပါညာအကုန်လုံးထောက်လျှောက်လုပ်နေမှာပဲကျွန်တော်စစ်နယ်မြေဂျေလာနဲ့မြန် logistic ကပိုခက်ခဲလာတာကိုလုံးလုံးလတ်လတ်လှုပ်ရှားဖို့ဟိုနေမီဒီကလည်းလောလောလောအတုံပြုတ်ဖို့ပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့တပင်းပေးမှုပါညာအဲ့ဒါတွေကဒါအရေးကြီးလာတာဟိုစစ်ကောင်စီတီးတဖြည်းဖြည်းနဲ့ဟိုမှာလက်ရှုံးမှာကြည့်မယ်ဆိုလဲတိတိကြီးနဲ့ကိုခံနေရတာပဲပြောချင်တာကလာတိုက်တော့မယ်ဆိုတာသိတယ်30နှစ်ကပထမအတုံမှာဆိုရင်တို့တွေစစ်ရွှေ့နေပါပြီပြောင်းနေပါပြီပါညာဆိုတာတို့သတိပြုမိတာပဲဟိုစိတ်ကောင်စီတရင်ပို့ရပဲ report တွေတက်လာတာပဲဒါပေမဲ့သူတို့အဲ့လိုထင်မထားဘူးလုံးမယ်လို့မပြင်ထားဘူးထင်မထားဘူးတကယ်လို့လည်းတော့လေသူတို့အလင့်ကိုက်ခံတာတော်တော်များတော့လေဆိုတော့ခံရတယ်ဟုတ်ပြီဒုတိယလိုင်းမှာကျတော့ကျိုးပြီးမှစစ်ကျင်ညာတယ်ကျိုးပြီးမှတခါတည်းဟိုသူပြောမလဲတဲ့ချဲတယ်ပေါ့လေတကယ်လေလာကြတော့လေတကယ်ရှင်းချတော့လေမရဘူးလေဆိုတော့အဲ့လိုမျိုးပေါ့နောက်ကြရင်ဟိုကျွန်တော် CDM ပုံကြီးထက်မြက်လာမသိဘူးသူကြီးထားတဲ့ထဲမှာကျွန်တော်သဘောကျသူ့ရဟာဟိုကိုအဲ PNN နဲ့ပဲလေမြောက်ပိုင်းမှာပြီးသုံးဖွဲ့ကဟိုစစ်ကောင်စီအားနည်းချက်ကိုတည်သွားပြီဘလို့လို့ရမှာလဲဘလို့တက်ရမှာလဲသူတို့တည်သွားပြီကျွန်တော်တို့မတူပြီမှာဆိုလဲနောက်ဆုံးချိန်ဒီမှာဆိုချင်းစစ်ကောင်စီအင်အား250နဲ့300ဝန်းကျင်တကယ်တိုက်နိုင်ခိုင်နိုင်ပေါ့နော်ဒါတော့မှအမျိုးသမီးကြီးတွေလူငယ်လေးတွေပါညာတွေပါပေါင်းထည့်လိုက်မယ်ဆိုရင်သူတို့ရဲ့တနက်ကံပြန်ပြစ်နေတဲ့အင်အား400ဝန်းကျင်ရှိတယ်။အဲ့လို400ဝန်းကျင်လောက်ရှိသားရဲ့ဒီ250လောက်ကတောင်တောင်ကြီးစစ်သားတွေရှိရဲ့သားနေပေါ့အကုန်လုံးထွက်ပြေးကြတာပဲ။ရှင်းရှင်းပြောရင်သူတို့လုံးဝစိတ်တက်တွေဖျော်ဖျဲဖြစ်နေတာရောအားငယ်နေတာရောမျောလင့်ချက်မရှိဘူးလို့ခံစားတော့သူတို့ဒီတိုက်ပွဲသူတို့မနိုင်နိုင်ဘူး။ဆိုတော့တောထဲတောင်ထဲမှာပြင်းထွားတဲ့တည်သွားတဲ့လူကိုယာနဲ့ချီယာနဲ့ချီတည်သွားတာပဲဆိုတော့အလကားနေရင်ကိုတောထဲမှာသွားအသေးခံတယ်လို့ဖြစ်တယ်လေ။နောက်ဆုံးတော့အကုန်လုံးပြန်ဖမ်းခံတာပဲ။ဒါပေမဲ့ကြည့်မှုဆိုရင်ရိုးရိုးညင်တဲ့ကျွန်တော်တောထဲတောင်ထဲမှာတဖြုတ်ဖြုတ်တဲ့လို့ကျွဲလို့နွားလို့တရိတ်ဆန်လို့တည်သွားမဲ့စားတော့ငါတော့အသေးချီခံတိုက်မှာပဲဆိုတော့စိတ်ကိုမရှိကြတော့ဘူး။